ဟုတ်ကဲ့ပါအချိန်မရွေးလာစတနပ်ပြစ်တယ်ဆိုတာဒီလက်ညှိုးလေးကွေးကြရတယ်အဲ့ဒီလက်ညှိုးကွေးတဲ့အောင်ဆယ်နှစ်သွားတယ်ဒီလိုနဲ့စောင့်ပြောမဆုံးချောလာတဲ့ထိုင်ကိုပေါ်လို့တွန်းချလိုက်တဲ့ခိုင်ကိုလူစင်ကစလန်ရင်းနေရှန်ကိုတူတော့ကန်ကုန်နဲ့ပြန်မဆုံးပြီးရဲ့ရန်လုံးကြီးတိတ်ပြန်ပြီးကန်တော့ကြိုင်ဆိုင်မဟုတ်ဘူးချိန်တိုင်းနဲ့တော့ရင်းရှိစနစ်တဲ့အတိုင်းလိုက်ခွဲပြောင်းဒီမီဟီလိုတွေးတွေချောင်းလူအမားနဲ့တော့ပကင်းလေမို့လေးမတန်တဲ့ဆဝုံးရဲ့ထိတ်ဒီမိုက်ပေါ်မှာရှင်နေတဲ့မိပြီးရဲ့အကြောင်းကိုပြုံးပြောက်ကငုံနဲ့တော့တက်တဲ့ကမူစီဝလန်နမ်ကိုင်းလို့ကြောက်ရှုံးများဟာဘွားစမလောက်ဆိုမစကားများကြောင့်တော့အောက်ကဖာတူပြီးလို့ပြားနေနဲ့တော်သားတွေကုန်းလာမောက်နေတို့များကိုရှုံးလာကြောက်ဘူးပုံလုံးနဲ့ဆုံးစမ်းတာရှောက်ပုံတံတူပါကြီးတဲ့မှာပေါက်တဲ့ပတ်သက်မိကဘွားရဲ့ဆင်းရဲဟာမပြောက်ပဲကိုဖူးတော့ချင်းဟာမလောက်ပဲမိုးတိမ်ရွာရဲ့အောက်မှာကုန်းကျိုးစားမဲ့လူငယ်တွေအိမ်မက်ပြောက်ခဲ့အပြည့်စင်းနဲ့ရှောက်ဝင်နေတဲ့ချောင်းမေဘွားပြည်ဒီမနေကြောင်းမိချောင်းအိမ်မရှိခင်းလေးဝဲပေါက်ထောင်းပြငါနောက်မှာနောက်လိုက်တောင်းဝီကိုကောက်ရိုက်ငါတို့ကမျောလိုက်တယ်ခါနဲ့ခါကြလို့ရှော်ရီတွေကရှူနေလို့ကြောက်ဂျာနီယာမငါရဲ့အတန်ကဖုန်းရဲ့ speaker ကိုမှန်နိုလစ်ကကြည့်ကြလို့တဲ့အထုပ်တွေပြင်းဖြီးစီရမလို့အသိပညာပို့ရှောက်ခဲတဲ့လမ်းပြန်ကြည့်စီရမလို့ညကတော့တစ်ချက်ထိုးဒီဖုန်းကြည့်နေလုံးစချွေးနေထွက်ဘီနဲ့ရန်ရဲ့စိတ်ချောက်ချရအတန်နဲ့စိတ်လို့ရှာပြင်းနဲ့ခန်းနဲ့ရှုပ်ရှက်တွေခက်လို့ချင်းငယ်တန်းနဲ့နိုးခလာတဲ့မနဲ့မဟုတ်ဘူးရှီတွက်တိထားလိုက်နေအိမ်ညမ်အိမ်ကင်းကနေနေကစားလိုက်စိတ်ကိုလိုရတာမအားကြိုက်တဲ့နေတဲ့တိမ်မမက်လို့ကြီးကျယ်တဲ့ဘောဒီပြီးညရောက်လို့မျိုးမဲ့ရှက်ပုတ်စားငါတို့မခက်လို့လှုပ်ဆမ်းမတော်လက်အာယုံနဲ့စူးစီးပြီးခေါ်တဲ့တွေနာညီမဲ့မလက်တိတ်သေးစွာနဲ့နာယူချင်းနေပြီးကဲ